今日是大家每个人的家的 sir listen to beautiful Myanmar 所以讲这个就罢了 sir 拉巴的你们来讲喏下面看的哪里 outcomes 啊 natural features in Myanmar 你们来讲的爸爸喏 sir 哦对节目喏对节目看啊爸爸方便的你一张图 sir 话几页嘛第个嘛撇的Listening up, reading up, you know, listening up, focus up, reading will focus up, listen to body. Get us in, sir, number one, to do that, yeah. Read the text and write the names of the police. And then the current features. Sir, be your text, good, come in, no? Come here, come here, sir, write the names. Namely, you be up. Body, namely, so, niari, namely.And on the current features, I'm a big guy, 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 I'm a big guy. Get us in, sir, to be higher in instruction guy, sir, to be higher in text legal, sir, to do, pretty much. Okay, that's in, text him out, I'll do to my own, you do, I'm a big guy, sir, I'm a big guy, I'm a big guy, you know, I'm a big guy.Picture it, you will be that a picture lady, sir. Dima, cancer, we need my GD, do it. Well, you know, that's an answer to do, Dima, not Lila Tia. The mountain, sir, Midria Madi, sir, snow cut mountains, right, down Liva. And all, sir, how good is it? So, snow cut mountains, right? A troop, no, a troop, child, good, needy, and ready, a bear, a troop, good, is right, down to pop, you know.down to go, nini ne luan ni ye, no, sirwa, nini luan ni ye, down mo, okay, no? And all, snow cap mountains, diga, are the birthplace, birthplace, wa, mwipa ya zadi, of numerous rivers and lakes. And all, sirwa, nyiti, no, sirwa, niyao miyan sore, no, nyiti, na lukwa, kani ye, no, mwipa ya zadi, be, tipa ye, kese di me,The splendid snow cap mountains, splendid, so I just said, what did I say? So, sir, we genu way abo. Genu way a snow cap mountains, sir, we vale, down to Piao, nini, and nani, down what, no? Snow cap mountains stand dishi vale, majestically.Majestically, so I'm not a little bit of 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 aThe northern part, northernmost part of Myanmar. Myanmar နိုင်ငံရဲ့ North Sarawa မြောက်ဘက်ဆုံးအပိုင်းမှာတည်ရှိတဲ့ Kachin State မှာဆိုရင်မွန်မွန်ဆွဆွနဲ့တည်ရှိပါတယ်တဲ့။ရမလားနော်။ကဲစက်ကြည့်မယ်။ To enjoy the amazing views of those snow-capped mountains. အဲ့ဒီ snow-capped mountain တွေရဲ့မြင်ကွင်းတွေက North Sarawa ဘာဖြစ်တာလဲဆိုတော့လုံးဝအံ့ဩဖွယ်တာကောင်းတယ်ဟုတ်ပြီနော်အဲ့တော့မအောင်ဝေရကောင်းဖို့နော်အောင်ဝေရကောင်းစွာနဲ့ဆရာကဒီ snow cap mountain ရဲ့မြေခွေးတွေကိုမြင်တွေ့ဖို့ဆိုရင် it is necessary to make a journey to Putao အဲ့တော့ဆရာဘာလို့အပ်မလဲဆိုလို့ရှိရင်ဆရာကခရီးထွက်ဖို့နော်ဘယ်လိုလဲ Putao ကိုခရီးထွက်ဖို့အတွက်လိုအပ်တယ်နော်ဆရာ snow cap mountain ရဲ့အောင်ဝေရကောင်းတဲ့ဆရာရဲ့မြင်ခွေးတွေရှုပ်ခင်းတွေပေါ့အဲ့တော့အဲ့လိုရှုပ်ခင်းတွေကိုဆရာကနော်တာယာကြည့်လို့ဝေရမြင်တွေ့ဖို့ဆိုရင်ဆရာရဲ့နော်ခရီးထွက်ခွာရမယ်ဒါကိုလေပူတာအူခရီးထွက်ခွာဖို့လိုအပ်ပါတယ်အဲ့ပူတာကဘယ်နေရာမှာရှိရလဲဆိုတော့ northern most town or kitchen state အဲ့တော့ kitchen နော် kitchen ဒီနေရဲ့ဗာလဲဆရာတို့ကမြောက်ဘက်ဆုံးနော်မြောက်ဘက်ဆုံးဖြစ်တဲ့မြို့လေးတစ်မြို့ဖြစ်တဲ့ပူတာအူကိုဆရာတို့ကခရီးထွက်ရမှာဖြစ်ပါတယ်ပူတာအူ is famousပူတာအူကနာမည်ကျော်ကြားတယ် For its snow cap mountains ဘာလို့ပဲလို့အကြောင်းမျိုးကြောင့်သူကနာမည်ကျော်ကြားတာလဲဆိုလို့ရှိရင်အဲ့ဒီပူတာအူမှာရှိတဲ့ North Snow Cap Mountains ကြောင့်ဆရာကပူတာအူကနာမည်ကျော်ကြားပါတယ်ဆက်ကြည့်မယ်အဲ့တော့ဘာလဲဆက်ပြီးတော့သူကဆက်ပြောထားလဲဆိုလို့ရှိရင်အဲ့တော့ which surrounded the town အဲ့တော့ဘယ်လိုလဲဆိုတော့အဲ့ဒီ Snow Cap Mountains ကဆရာရဲ့နော်ဒီပူတာအူကြီးကိုနော်ပူတာအူမြို့တစ်ခုလုံးကိုဘာလုပ်ထားရလဲဆိုတော့ဝင်းရံထားပါတယ်တဲ့ဟုတ်နော်နင်းနေနဲ့ဖုံးလဲထားတယ်ဆိုတဲ့အကြောင်းကိုပြောချင်တာ Among these
mountains အဲ့တော့အဲ့ဒီဘောเนาะတောင်ကြီးအနက်တောင်ကြီးနဲ့မှာဆိုလို့ရှိရင် Mount Kakaburazi အဲ့တော့ Kakaburazi တောင်အဲ့ဒီ Kakaburazi တောင်ဟာ is ဖြစ်ပါတယ် but of the Himalayan mountains ဆိုတော့သူကဘာလို့ပြောတာလဲဆိုလို့ရှိရင်သူဒီ Kakaburazi တောင်ဟာเนาะ Kakaburazi တောင်ဒီဆရာတို့ဟာเนาะKakaburazi Town ကis ဖြစ်ပါတယ် part of the Himalayan range ဆိုတာကဆရာကဟိမဝင်တာတောင်တန်းကြီးရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်အဲ့တော့အဲ့ဒီ Kakaburazi Town က stands တည်ရှိရေเนาะဘယ်လိုတည်ရှိရလဲဆိုတော့ gloriously ဆိုတာ canal ကြီးဆိုတာတည်ရှိတယ် as the highest mountain အမြင့်ဆုံးတောင်တစ်ခုအဖြစ်ဘယ်မှာလဲဆိုရင် in Saudi Asia เนาะအစကဘာလဲဆိုတော့ခါကြတော့အာရှအရှိတောင်ပိုင်းမှာအာရှအရှိတောင်ပိုင်းမှာဆိုလို့ရှိရင်အာရှအရှိတောင်ပိုင်းမှာဆိုလို့ရှိရင်ဆရာတော့အမြင့်ဆုံးတောင်တစ်ခုဖြစ်เนาะခန္ဓာကြီးကျယ်ဆိုတော့ထေဝါဇာနဲ့တရှိရယ်အဲ့ဒီခါကဘူရာစီက is ဖြစ်ပါတယ် 5881 meters high ပြေပေါင်းဆရာ9882မှ10မီတာမြင့်ပြီးတော့တဲ့The Irrawaddy River. Irrawaddy Mika, Sera, originates rather, Sera, suddenly. When is suddenly, so from the confluence of the Namaka and Malika. Probably not, Sera, but I'll be using that list, Rick, Hajaro. Nine.ဒီနေရာမှာဒီအန်လေးနဲ့ရေးထားတယ်ပေါ့ဒီမှာအန်လေးနဲ့ရေးလိုက်တော့เนาะဆရာတော့ဘာကိုပြောချင်တာလဲဆိုတဲ့အခါကျတော့အရှိမဆရာတော့ mountain ကိုကြတော့ဆရာတော့ဒီနေရာမှာဒီလိုလေးရေးအန်ချီနဲ့ဒီနေရာမှာဆိုလို့ရှိရင် not nine ဆိုတော့မှာဒီလိုမျိုးလေးရေးမယ် okay အန်လေးနဲ့အဲ့တော့မေခနဲ့မလိခမြစ်ကနေပြီးတော့သူကဆင်းသက်လာတာပေါင်းစုံပြီးတော့ဆင်းသက်လာပါတယ်အဲ့ဒီ Irrawaddy မြစ်က have their origins in the snow-capped mountain အဲ့ဒီ Irrawaddy မြစ်မှာလည်းရှိတယ် their origins ဆိုတာသူရဲ့ဘောနော်အစအဦးဆုံးဖြစ်တည်မှုဘယ်မှာလဲဆိုတော့ဒီ snow-capped mountain မှာလည်းဒီလိုမျိုးအစအဦးဆုံးဖြစ်တည်မှုဒီမြစ်တည်းရဲ့ဖြစ်တည်မှုဟာတည်ရှိပါတယ်ဆိုပြီးတော့ဒါကဆရာရဲ့ snow-capped mountains အကြောင်းကိုပြောသွားတာဖြစ်ပါတယ် snow-capped mountain ကတော့ Kachin State မှာရှိတယ်Snow-capped mountain ရဲ့ပေါ့เนาะအလားတရားတွေကိုခန်းစားမယ်ဆိုလို့ရှိရင်เนาะပူတာအိုဆိုရက်เนาะမြူလီတစ်မြို့ကိုအလဲသွားတယ်လေအဲ့ဒီပူတာအိုမှာဆိုရင်တစ်မြို့လုံးကိုနှင်းနေနဲ့ဖုံးလန်းထားပြီးတော့အဲเนาะဆရာကတောင်ကြီးထဲမှာဆိုလို့ရှိရင်เนาะ Kakaburazi တောင်ကဟိမဝန္တာတောင်တိုင်းရဲ့အဆက်ဖြစ်ပြီးတော့เนาะ Kakaburazi တောင်ဒီဆရာအရှိတောင်အာရှမှာเนาะအမြင့်ဆုံးတောင်တစ်ခုအဖြစ်ကြီးမားခန့်ညချေဝါဆိုတာပေါ့เนาะခန္ဓာကြီးကျယ်စွာအတရှိပါတယ်သူရဲ့အမြင့်က9882မီတာเนาะ10မီတာရှိပြီးတော့အေယာဝတီမြစ်အကြောင်းသက်ပြောထားတယ်အေယာဝတီမြစ်ဆိုတာမေခနဲ့မလိခမြစ်တို့ပေါင်းစုံပြီးတော့ဖြစ်ပေါ်လာပြီးတော့ဆရာ Snow-capped Mountains မှာလည်းသူကစတင်ပြီးတော့ဖြစ်ပေါ်လာတယ်ဆိုတဲ့အကြောင်းကိုပြောထားတာဖြစ်ပါတယ် Okay နောက်ဆိုရင်ဆက်လက်ပြီးတော့ Seven Cave ကိုလေ့လာရအောင် Seven Cave အကြောင်းပေါ့အဲ့တော့ဆက်ကြည့်ရင်With this beautiful scenery, Eratu ga ba le lap ba le Sarah Shubin ni mien kwe ni mo no. Mien kwe ni ne du Sanai Cave ga is a popular holiday destination. Eratu Sanai no Sanai gu ga destination so twa mae niya bo. Okay no twa mae niya. Niya ta khu bo holiday so Eratu a le ye twa sia niya no.အဖြစ်နဲ့သူကဘာဖြစ်တာလဲဆိုတော့ popular ဖြစ်တဲ့နေရာတစ်ခုဖြစ်ပါလေ It is located no Arisaran ဘူဟာတည်ရှိတယ်ဘယ်နေရာမှာတည်ရှိလဲဆိုတော့ near the city of Pa'an in Karen State အဲ့တော့ကရင်ပြည်နယ်ရဲ့ဖအံမြို့မှာတည်ရှိပြီးတော့ It is an enormous cave with lots of Buddha image အဲ့တော့သူကဘာလဲဆိုတော့ no ဆရာကတည်ထူးခြားတဲ့เนาะဆရာက gift ဗာလဲလိုင်ဘူးတစ်ခုဖြစ်တယ်။ဗာရည်လဲဆိုတော့ဗုဒ္ဓ image ဆိုတော့ဗုဒ္ဓရဲ့ရုပ်ပွားတော့အမြောက်အများနဲ့အတူเนาะသူကเนาะထူးခြားပြီးတော့เนาะခံညာထင်ွားရဲ့သူလည်းဂူတစ်ခုဖြစ်တယ်။ဒီမှာပြရတဲ့ပုံလေးကိုမင်းတို့ကြည့်ပါဒီပုံလေးနဲ့ဆရာစာပိုက်တွေ match လုပ်အောင်ပါ။ကြည့်စစ်ကြည့်မယ် wall carvings
Wall carving ဆိုတာကလည်းဆက်တော့ဘာလို့တာလဲဆိုတော့နယံတွေကို train ထူထားတာအဲ့တော့နယံ train ထူထားခြင်းနဲ့နော် uniform columns of rocks hanging အဲ့တော့ဆက်တော့ဘယ်လိုလုပ်တာလဲဆိုတော့ from the roof from the roof ဆိုတာအမိုးအနေပြီးတော့နော်ကြောက်တုံးတွေကိုတွဲလေးချပြီးတော့လက်ပအောင်ပုံဖော်ထားတဲ့နော်ပုံဖော်မြင့်မှုမျိုးနဲ့ဆက်တော့နယံတွေကို train ထူထားတယ်ဘာတွေ train ထူထားတာလဲဆိုတော့ဘုံက image အမြောက်အများနဲ့ train ထူထားတဲ့နော်ဆက်တော့နော်ချွတ်ချွတ်ထားတဲ့စက်တဲ့ဂူပါဆိုလို့ရှိရင်တကယ်ကိုစိတ်ဝင်စားဖို့ကောင်းပြီးတော့လှပတယ်နော်တဘာဝရှုခင်းနေနဲ့နော်ပြည့်စုံနေတဲ့နေရာတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကိုပြောထားတယ်အဲ့တော့ when you come out from the cave အဲ့တော့ဆယ်တော့ဘယ်နေရာနေထွက်လာပြီလဲဆိုတော့အဲ့ဒီစက်တဲ့ဂူလေးကနေပြီးတော့မင်းတို့ကထွက်လာတဲ့အခါမှာ there is a small river outside အဲ့တော့အပြင်ဘက်မှာဆိုလို့ရှိရင်ဆယ်တော့ဘာရှိလဲဆိုတော့ဆယ် river ပေါ့နော် river ဆယ်တော့မြစ်တီးလေးတစ်စင်းရှိတခုရှိရဲ and ပြီးတဲ့အခါမှာ you can take a boat trip to enjoy the wonderful views around the cave အဲ့တော့ဆယ်တော့ဘာလုပ်နိုင်လဲဆိုတဲ့အခါကျတော့ဆယ်ရဲ့အဲ့ဒီကူတလျှောက်မှာနော်ကူတလျှောက်ကိုဆယ်တော့ကူဝင်းချင်ကိုကူဝင်းချင်မှာရှိရဲဆက်တယ်ကူရဲ့ဝင်းချင်မှာရှိရဲနော်ဆယ်တော့အန်အောဆီယာကောင်းတဲ့မြင်ကွင်းတွေကိုနော်ပျော်ရွှင်ဖွယ်လှပတာယာလှပဆိုတာလေးလာနိုင်ဖို့ဆိုလို့ရှိရင်ဆရာအဲ့ river ထဲမှာဆိုလို့ရှိရင်ဆရာဘာလုပ်နိုင်လဲဆိုတော့ boat trip နော်ဆရာလေစီးနိုင်တယ်လေစီးပြီးတော့ဆရာစက်တဲ့ကူရဲ့ပတ်ဝန်းကျင်မှာရှိရဲ့နော်ဆရာကဘာလဲဆိုတော့အန်အောဆီယာကောင်းတဲ့မြင်ကွင်းတွေကိုလည်းဆရာကကြည့်လို့ရတယ်ပေါ့ဟုတ်ပြီနော်လေးလာလို့ရတယ် The boats will bring you to the main entrance to the cave အဲ့ဆရာဘာလုပ်တာလဲဆိုတော့ဒီဆရာလေစီးတဲ့အခါမှာအဲ့လေကနေပြီးတော့ပါလေ keep sorry keep table ပေါ့ဗျနော် main ကိုတည်ဆောင်သွားလိုက်တယ်ဘယ်အဓိကဘယ်နေရာကိုတည်ဆောင်သွားမလဲဆိုတော့အဓိက entrance ဝင်ပေါက်ကို sorry ကူလေးဝင်ဖို့အတွက်ဝင်ပေါက်ကိုအဓိကဝင်ကဝင်ပေါက်တစ်ခုပေါ့အဲ့တော့ main entrance တစ်ခုကို main တို့စီကိုခေါ်ဆောင်သွားပါလိမ့်မယ်တဲ့အဲ့တော့ sorry cave is one of the longest caves in Myanmar sorry ကူပါဆိုရင်မြန်မာနိုင်ငံမှာအရှည်ဆုံးဆရာနော်ဘာဖြစ်လဲကူတခုဖြစ်ပါလေ။ဒါမှမဟုတ်အဲ့တော့ဒါကဒုတိယပိုင်းမှာဆက်လို့လေ့လာတာဒီ Sudden Cave ဆိုတဲ့အကြောင်းပါ Sudden ကူပါ။အဲ့တော့ Sudden ကူပါဆက်လို့ဒီ Holiday Destination တွေမှာဆိုလို့ရှိရင် Popular အဖြစ်ဆုံးဆက်ရကကူတခုဖြစ်တယ်။ကဲကရင်ပြည်နယ်ရဲ့ဖအံမြို့မှာတည်ရှိဖယံဖအံမြို့အနီးနားမှာတည်ရှိပြီးတော့သူ့မှာဆိုလို့ရှိရင်ဗုဒ္ဓရုပ်ွားတော်တွေပေါ့နော်ဗုဒ္ဓရုပ်ွားတော်တွေချင်းတူထားတဲ့ဟိုဘယ်လိုပြောရမလဲကူထဲမှာဆိုလို့ရှိရင်ဗုဒ္ဓရုပ်ွားတွေလည်းချင်းတူထားတယ်ပြီးတဲ့အခါမှာနေရံပေါ်မှာချင်းတူထားတဲ့နော်ဆရာပုံစံလေးနော်နောက်တစ်ခုဟိုအမိုးတွေကနေပြီးတော့တွဲလောင်းကျနေတဲ့ကြောက်တုံးပုံစံလေးကိုလှပပြီးတော့နော်ဆရာကလူအများစိတ်ဝင်စားဖွယ်ကောင်းအောင်လို့သူတို့ပြုလုပ်ဖန်တီးထားတယ်အဲ့ဒီဆက်တဲ့ကူကနေပြီးတော့မင်းတို့အပြင်ထွက်လာတယ်ဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုရင်မြစ်တသေးလေးတစ်ခုကိုတွေ့မယ်အဲ့ဒီမြစ်တသေးလေးတစ်စင်းမှာဆိုလို့ရှိရင်မင်းတို့ကလေကိုစီးပြီးတော့ဆက်တဲ့ကူရဲ့ adoption ရှားတဲ့လှပတဲ့နောက်ပတ်ဝန်းကျင်တဘာဝရှုခင်းနေကိုလည်းလိုက်ရမျိုးကြည့်ရှုလေ့လာလို့ရတယ်အဓိကအဲ့ဒီလေလေးကဘယ်ကိုခေါ်ဆောင်သွားမလဲဆိုရင်ဆက်တဲ့ကူလေးကိုဝင်ဖို့အတွက် main entrance ကြီးကိုမင်းတို့ကိုခေါ်ဆောင်သွားမှာဖြစ်ပြီးတော့ဆက်တဲ့ကူကဆိုရင်မြန်မာနိုင်ငံမှာအရှည်လင်အားဆုံးကူတစ်ခုဖြစ်တယ်ဆိုတာကိုလည်းဆရာဒီ Sudden Cave မှာဖော်ပြသွားတာဖြစ်ပါတယ်ကဲဒါဆိုရင်ဆရာတို့နောက်ထပ်တစ်ခုလေ့လာကြည့်ရအောင်ပုံကြည့်ပေးပါနော်ပုံဒီဒီမှာဒီလိုမျိုးလေးပါအဲ့တော့ဒီမှာနှင်းနေပေါ့အနည်းငယ်နဲ့ဖုံးကန်းနေတဲ့ပုံလေးကိုမင်းတို့မြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ Ngapelli Beach ပေါ့ပါရဲ့အဲ့တော့ Ngapelli ကမ်းခြေအကြောင်းပေါ့အဲ့တော့ located on the bay of no sir bay of Bengal အဲ့တော့သူကဘယ်နေရာမှာလဲဆိုတော့ Pinle on Bay Pinle on နဲ့ Bengala Pinle on ရဲ့အပေါ်မှာတည်ရှိပြီးတော့တဲ့ Ngapelli Beach က is about 7 kilometers away အဲ့တော့ Ngapelli Beach နဲ့ဆိုလို့ရှိရင်9 kilometer ဆရာဝေးတယ်เนาะအဲ့တော့အဲ့ဒီ Ngapelli Beach က is ဖြစ်ပါတယ် Famex X Myanmar Mooks in Brexit tourists attend attraction အဲ့တော့ဆရာခရီးသွားကဘာလဲခရီးသွားပြည်သူတွေအတွက်เนาะအထင်ကြီးစရာအကောင်းဆုံးမြန်မာနိုင်ငံရဲ့အထင်ကြီးစရာအကောင်းဆုံးကြော်ကြားလာတဲ့နေရာတစ်ခုဖြစ်ပါတယ် and being one of the most beautiful beach in the world ကဘာပေါ်မှာဆိုရင်လေဆရာတို့ကဗာပြည့်တယ်အလပဆုံးဆရာတို့ကဗာလဲကဲချီတခုဖြစ်ပါလေကဲငပလီဘီချ်က it is well known အဲ့တော့ဒီပေါ့နော်ငပလီဘီချ်ကလူသိများကြော်ကြားလာတယ် for its soft and creamy scent သူမှာဗာလေးလဲဆိုတော့နူးမြတ်ပြီးတော့နော်ဖြူဝင်းနဲ့
သဲလေးတွေဟုတ်ပြီနော်နူးညံ့ပြီးဖြူဝင်းလေးတဲ့သဲလေးเนาะသဲလေးအကြောက်သူကလူတိများပြီးတော့เนาะ is as point as point ဆိုမင်းတို့ရှင်းမလေးလေးလာပြီးသားဒါမှလူတွေဒါမှမဟုတ်တရိတ်ဆန်နေအရာဝတ္ထုတစ်ခုခုကြောင့်မပြည့်စည်တဲ့အရာအဲ water and is green palm trees အဲ့မှာသူကဘာလဲရှိရဲ့ဆိုတဲ့ခါကျတော့เนาะစိတ်ဆုံနေတဲ့เนาะရေလဲရှိပြီးတော့နောက်တစ်ခုကြည်နေအင်းညရဲ့เนาะရေလဲရှိပြီးတော့နောက်တစ်ခုစိတ်ဆုံနေတဲ့ဆရာထမ်းပင်လေးတွေလည်းအများကြီးရှိပါတယ်တဲ့အဲ့တော့ you can do ranch of beach အဲ့တော့မင်းကဘယ်လိုလုပ်နိုင်လဲဆိုတော့မင်းအစီအစဉ်တွေပေါ့မင်းလုပ်နိုင်တဲ့အစီအစဉ်တွေကတော့ activities မင်းလုပ်နိုင်တဲ့လှုပ်ရှားမှုအစီအစဉ်ကတော့ subjects going bird watching အဲ့လေးတွေကြည့်မယ် taking it နော်ဆရာဟိုလိုမျိုးပေါ့ဒီလေလေးတွေကိုစီးတာအဲ့တော့ canji အဲ့လာတယောက်ခံစားမယ်ပြီးတော့ taking a boat trip အဲဘာလို့လဲလေစီးမယ်နော်နောက်တစ်ခါကျ ride a bike နော်စပိန်ဒါမှမဟုတ် cycle စီးမယ် and be play water sports ဘာလို့လဲရေနဲ့ပတ်သက်တဲ့အားကစားတွေဥပမာ like ကဲ့သို့သော cracking အဲ cracking ဆိုတာကကျတော့ဆိုတော့ကရက်နေလို့ခြင်းနော် scuba diving နော်ရေငုပ်တာပြီး snorkeling သက်ရှူပိုက်နဲ့ရေငုပ်တာစတဲ့ water sports တွေကိုလည်း Ngapelli Beach မှာမင်းဘာလို့နိုင်လဲဆိုတဲ့ခါကျတော့အဲပြုလုပ်နိုင်ပါတယ်ဒါဆိုရင်ဒီနေရာမှာဘင်္ဂလားနော်ဆရာ Ngapelli Beach နဲ့9 km အဝေးမှာရှိတဲ့နော်ဆရာဘင်္ဂလားပင်လယ်ော်ကြီးရဲ့အပေါ်မှာဆရာ Ngapelli Beach ကတည်ရှိပြီးတော့မြန်မာနိုင်ငံမှာဆိုရင် tourist attraction နဲ့ပတ်သက်ပြီးတော့အထင်ကြီးစရာအကောင်းဆုံးတဲ့နော်ဆရာအထင်ကြီးစရာအကောင်းဆုံးနော်အထင်ကြီးစရာအကောင်းဆုံးမြန်မာနိုင်ငံရဲ့အထင်ကြီးစရာအကောင်းဆုံးကြော်ကြားလာတဲ့နော်နေရာတစ်ခုဖြစ်ပါတယ်ဒါပေမဲ့လားဆိုရင်အဲ့ဒီ beach ကဆရာကဘာမှာဆိုရင်အလားဆုံးကဲကြီးတစ်ခုဖြစ်ပါတယ်လို့သူကပြောထားတယ်သူကဆရာဘာနေနဲ့ချင်ရှားကြော်ကြားပြီးတော့လူတိများတာရှိတယ်ဆိုရင်နူးညံ့ပြီးတော့ဖြူဝင်းတဲ့သဲလေးတွေနဲ့နော်ဆရာကြည်လင်အင်းညရဲ့ရည်တွေရှိတယ်ပြီးတဲ့အခါမှာစိမ့်စုံနေတဲ့ဆရာကတန်နော်တန်မင်းလေးတွေပေါ့နော်အဲ့တော့အများကြီးတွေ့ရှိတယ်ပြီးတော့မင်းက beach activity တွေအနေနဲ့မင်းကစားနိုင်တာဒီဘာလို့လဲ going bird watching you know taking a boat trip to riding a bike to ဒါတွေမဲ့လားဆိုတော့ water sports တွေဖြစ်တဲ့cracking no scuba diving no snorkeling no sare ရေနဲ့ပတ်သက်တဲ့အားကစားနည်းတွေကိုလည်းမင်းတို့ Ngapelli Beach မှာကစားနိုင်တယ်ဆိုတဲ့အကြောင်းကိုဆရာတို့ကတတိယစာပိုက်လေးမှာလေ့လာခဲ့တာဖြစ်ပါတယ်။ကဲဒါဆိုရင်နောက်ဆုံးတစ်ခုကတော့ The Irrawaddy River နော် Irrawaddy မြစ်အကြောင်းပါ။အဲ့တော့ Irrawaddy မြစ်အကြောင်းလေးကိုဆရာတို့တူတူမင်းတို့လည်းလေ့လာကြည့်အောင်။ The Irrawaddy River is the longest and largest river in Myanmar. Irrawaddy မြစ်ကနော်ကျေရောဒီနေရာမှာ superlative form နော် superlative degree ရော adjective နဲ့ရေးထားတယ်။တနည်းအားဖြင့်အမြင့်ဆုံး degree ကိုပြတဲ့နာမောက်သည့်သေတနာအရှင်းပါလေမင်းတို့ကိုတင်ကြားပို့ချခဲ့ပြီးသားဖြစ်ပါတယ်။သူဒီဆရာတော်ကအားလုံးနဲ့နိုင်ရှင်ပြီးပြောလိုက်တယ်မြန်မာနိုင်ငံမှာဆိုရင်အရှင်းလျားဆုံးနဲ့အကြီးမားဆုံးမြစ်ဒီ Irrawaddy မြစ်ဖြစ်ပါတယ်။ Born of the no confluence of the no nine mac no meka and malika rivers အဲ့တော့ဘယ်လိုမျိုးလဲဆိုတော့ born of the confluence ဆင်းသက်ပတ်ဖွာလာတယ်ဘယ်ကလဲဆိုမေခနဲ့မလီခာမြစ်ကနေပြီးဆင်းသက်ပတ်ဖွာလာပြီးတော့ in catching street เนาะကချင်ပြည်နယ်ရဲ့เนาะမေခနဲ့မလီခာတို့ပေါင်းစုံတဲ့မြစ်เนาะ Irrawaddy မြစ်ကြီးဆိုပြီးတော့သူကတင်စားထားတာဖြစ်ပါတယ်စစ်ကြည့်မယ် the Irrawaddy river makes a long journey journey အဲ့တော့ Irrawaddy river Irrawaddy မြစ်က makes ပြုလုပ်ပါတယ် a long journey အဲ့တော့ခရီးရှည်တစ်ခုကိုပြုလုပ်တယ် of ဘာလို့လဲဆိုလို့ရှိရင်သူရဲ့အကွာအဝေးဒီဘယ်လောက်လဲ2210 kilometers အဲ့တော့နှစ်ထောင်နော်စစ်တနီယာပြင်2210 kilometers အကွာအဝေးတဲ့ long journey တစ်ခုဖြစ်ပါတယ်အဲ့တော့It flows through the country to its destination there, no? Adaman Sea. Alright, so we're at the body here, no? Adaman Sea, no? So, the destination is on here, the other side of the world. Alright, the AOD is here, Adaman Sea is here, no? So, here we go.နော်နေရနိုင်ငံတစ်ခုလုံးကိုဖြတ်သန်းပြီးတော့စီစဉ်နေမြစ်ဖြစ်ပါတယ်အဲ့တော့အဲ့ဒီ Irrawaddy မြစ်က has been described by Irrawaddy မြစ်ကိုဆရာတို့က
နော်ဖော်ပြခဲ့တယ်ဖော်ပြခဲ့ဘူးတယ် songwriter supports ဘယ်လိုလဲဆိုတော့ကြပြဆရာတွေစာရေးဆရာတွေကနေပြီးတော့ဘယ်လိုဖော်ပြခဲ့လဲဆိုတော့ breathtaking beautiful of nature အဲ့တော့တဘာဝရဲ့နော်လှပတဲ့ဆရာတို့ကဘာလဲဆိုတော့ရှုပ်ခင်းတစ်ခုအဖြစ်ဆရာတို့ကဒီနေရာမှာဖော်ပြခဲ့ပါတယ်နားလည်မလို့နော်အဲ့တော့ဒီနေရာမှာဆိုရင် Adam and Eve တစ်ခုပြောချင်တယ် Adam and Eve ဆိုတာ couple ပဲလေအဲ့တော့ကပလီပင်လေအဲ့တော့ကပလီပင်လေကိုဆရာတို့ကဘာဖြစ်တာလဲဆိုတော့ဥတ္တရာဖြစ်တဲ့ကပလီပင်လေကို तू ကသွားဖို့အတွက်ဆိုရင် तू ကဘာလုပ်လဲဆိုတော့ဆရာတို့ရဲ့နော် तू နားမှာရှိရင်နိုင်ငံတစ်ခုလုံးကို तू ကဖြတ်တန်းပြီးတော့စီစစ်ပါလေတဲ့ဟုတ်ပြီနော် तू ကဒီနေရာမှာဆိုလို့ရှိရင်ဆရာတို့ဆက်ပြီးတော့ပြောထားတယ်နော်ဆရာတို့ရဲ့နော်ဒီ AR မြစ်ကိုတဲ့ဆရာတို့ကဘာလုပ်ပေးထားလဲဆိုတော့စာရေးဆရာတွေနော်ကြပြဆရာတွေကနေပြီးတော့ဘလူးပေါ်ပြထားလေဆိုတဲ့ခါကျတော့နော် breath taking beauty for our nature နော်ဆေးလုံးရှားစီတာ breath taking အဲ့တော့ဆေးလုံးရှားစီတာကောင်းတယ်နော်လှပတဲ့သဘာဝတစ်ခုအဖြစ်နဲ့နော်ဆရာတို့ကသဘာဝတရားတစ်ခုအဖြစ်နဲ့နော်စာရေးဆရာတွေနော်ကြပြဆရာတွေကနေပြီးတော့သူတို့ရဲ့အရေးသားတွေမှာအမြဲလို့ဖော်ပြလေးရှိပါတယ်တဲ့ဟုတ်ပြီနော်ဆက်ကြည့်မယ်အဲ့တော့ဆက်ကြည့်မယ်ဆိုလို့ရှိရင်ဆရာတို့ကအဝေးချနေကိုသွားမယ်နော်โอเคအဲ့တော့ along expand stand အဲ့တော့ဒီပေါ့နော်ဒီမြေကြောင်းတစ်လျှောက်ပေါ့နော်မြေကြောင်းတစ်လျှောက်မှာဆိုလို့ရှိရင် many ancient capital of kingdoms အဲ့တော့ many ancient capital of indians ရာကဆရာတို့ကဒီနေရာမှာဆိုလို့ရှိရင်ရှင်ဟောင်းမြို့တော်ကြီးပေါ့နော်ဘယ်သူတွေလဲဆိုတော့ဘယင်းနေပြည်မတွေအုပ်ချုပ်တဲ့နော်ဆရာတို့ကနိုင်ငံရဲ့ရှင်ဟောင်းမြို့တော်ကြီးအများကြီးရှိတယ် of မြန်မာမြန်မာနိုင်ငံရဲ့ဘယင်းနေဘယင်းမတွေအုပ်ချုပ်ခဲ့ရှင်ဟောင်းမြို့တော်ကြီးနော်ဆရာတို့ကတည်ရှိရဲ့အများပြားရှိရဲ့ပြီးတဲ့အခါမှာ which are part of our country and not history but heritage အဲ့တော့ဆရာတို့ကအဲ့ဒီလိုမျိုးဆရာတို့ရဲ့ဘယင်းလေးဘယင်းမတွေအုပ်ချုပ်ခဲ့ဆရာတို့ရှင်းအောင်မြို့တော်တွေကဆိုလို့ရှိရင်ဆရာကျွန်တို့ရဲ့နော်ရင်ကျေးမှုနဲ့ဆရာတို့ကလည်းတမိုင်းဝင်ရင်ကျေးမှုအမွေအနှစ်ကြီးရဲ့အစိတ်အပိုင်းပဲဖြစ်ပါတယ်အဲ့တော့စကြောင် The Irrawaddy River contributes a lot of biodiversity enrichment of Myanmar in fact အဲ့တော့ဘာလို့ပြောချင်တာလဲဆိုတဲ့အခါကျတော့ဆရာတို့ရဲ့ Irrawaddy မြစ်တာဆိုလို့ရှိရင်contribute ဆိုတာကဆရာပြည့်စည်ပေးတယ်ဆရာရဲ့အေယာဝတီမြစ်ကြီးကပြည့်စည်ပေးပါတယ်ဘာလို့ပြရလဲဆိုတော့ along to the biodiversity enrichment of Myanmar biodiversity ဆိုတာကကျတော့အပင်နဲ့တရိစံနေရဲ့နော်ဆရာတို့ကဒီ biodiversity ဆိုတာကအပင်နဲ့တရိစံနေတဲ့ဆိုင်နဲ့နော်ဆရာတို့ကဒီကျွေဝါချမ်းသာမှုနော်တနည်းအားဖြင့်ကျွေဝါတာပေါ့အဲ့တော့ကျွေဝါတဲ့အချက်အလက်တစ်ခုကိုဆရာတို့ကဖြည့်ဆည်းပေးတယ်။ဟုတ်ပြီနော်ဆိုတော့သဘောတရားကတော့နော်ဆရာတို့ရဲ့အေယာဝတီမြစ်ကြီးဟာနော်ဆရာတို့အပင်နေတဲ့ဒရိစံတွေအတွက်အသက်သွေးကြောဆိုတဲ့နော်ဆရာတို့ကဒီမရှိမဖြစ်လိုအပ်တဲ့မြစ်ကြီးတစ်စင်းအဖြစ်တင်စားထားတဲ့ပုံစံမျိုးကိုပြောချင်တာ။ဟုတ်ပြီနော်ကဲဆက်ကြည့်မယ်။ The Irrawaddy River is the backbone and acts well at the lifeblood of the people of Myanmar. အဲ့တော့ဆရာတို့ကဒီနေရာမှာ backbone ဆိုတာဒီ man တိုင်းကိုပြောချင်တာပါ။အဲ့တော့ Irrawaddy မြစ်က is ဖြစ်ပါတယ်။ That backbone ဆိုတာကကျတော့ man တိုင်းတစ်ခုဖြစ်တယ်။ဘာလဲ။နော်ဆရာတို့ဒါဒီမဲ့ဆိုတော့မြန်မာလူမျိုးတွေရဲ့အသက်သွေးကြောလည်းဖြစ်ပါတယ်။ဟုတ်ပြီနော်ဆရာတို့ကမန္တလေးတစ်ခုဖြစ်တဲ့လူမျိုးဖြစ်တဲ့ကဲ့သို့မြန်မာလူမျိုးတွေရဲ့အသက်သွေးကြောလည်းဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဆရာတို့ကအေယာဝတီမြစ်အကြောင်းကိုရှင်းလင်းပြချသွားတာဖြစ်ပါတယ်ကဲဒါဆိုရင်ဆရာတို့ဒီနေ့မှာနော်ဒီလာခဲ့တဲ့အခါမှာအပိုင်းလေးပိုင်းရှိပြထမဆုံးနေ့လာတာဒီ snow capped mountains အကြောင်းဒုတိယနေ့လာတာဒီ second cave အကြောင်းတတိယနေ့လာတာဒီဆရာတို့က Gapali Beach အကြောင်းအခုစတဲ့နေရာမှာလေ့လာတာဒီ The Irrawaddy River အကြောင်းဒါဆိုရင်ဆရာတို့ကနော်အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့နော်အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆရာတို့ပုံလေးတွေနဲ့ match လုပ်ကြည့်ရအောင်အဲ့တော့ဆရာတို့ကပုံလေးက၄ပုံရှိရယ်ဘာလို့၄ပုံပေးထားတာလဲဆိုတော့စာပိုက်က၄ပိုက်ဖြစ်တဲ့အတွက်ကြောင့်မို့ဆရာတို့ပုံလေးတွေက၄ပုံရှိပါတယ်အဲ့ဒီပုံလေး၄ပုံကိုဆရာတို့ကတစ်ချက်လောက်ပြန်ကြည့်ရအောင်အဲ့တော့အဲ့ဒီပုံလေးလေးပုံကိုဆရာတို့အရှိမနော်ဖတ်စာအောင်မင်းတို့ရဲ့ page number
82ကိုအဲ့82မှာရှိရဲ့ page number 82ကပုံလေးလေးပုံကိုဆရာတို့တစ်ချက်လောက်ကြည့်ပြီးတော့ဆရာတို့ရဲ့နော်ဒီသင်ကြားပို့ချခဲ့တဲ့နော်ဆရာတို့စာပိုက်၄ပိုက်ထဲမှာပါဝင်နေတဲ့အကြောင်းအရာတွေ merge လိုက်လို့ကြည့်မယ်အဲ့တော့ပထမဆုံးပုံကနော်ဘယ်လိုမျိုးလဲငပလီ beach လားဒါဆိုရင်ငပလီ beach ဆိုရင်ဆရာတို့ကအောက်ထက်ကွက်လမ်းမှာငပလီ beach လို့ရေးမယ်ဒါမှမဟုတ်ရှင်ပထမဆုံးပုံကဂူလေးလားဒါဆိုရင် sun and cave လို့ရေးလိုက်မယ်ဒါမှမဟုတ်ပထမဆုံးပုံကမြေကြီးလားဒါဆိုရင် the AMD river လို့ရေးလိုက်မယ်ဒါမှမဟုတ်ပထမဆုံးပုံကပုံက snow cap mountains ပုံစံမျိုးလားအဲ့တော့နှင်းတူကြီးဖုံးလွှမ်းနေတဲ့ပုံစံမျိုးကြီးလားအဲ့တော့တောင်ပုံစံမျိုးနှင်းတူကြီးဖုံးလွှမ်းနေတဲ့အရာလားဒါဆိုရင်ဆရာတို့ကအဲ့ညမှာ snow cap mountain ဆိုပြီးတော့ဆရာတို့နော်ပုံလေးတွေနဲ့ဆရာတို့တင်ကြားပို့ချသွားတဲ့ခေါင်းစဉ်လေးတွေနဲ့ကို match လုပ်ပေးရမှာဖြစ်ပါတယ်